မင်္ဂလာပါမိုင်မင်္ဂလာပါကဲအဲ့တော့လောကကာလာရဲ့လင်းနေတယ်တော်တော်ဘာလို့ဖြစ်နေလဲဘယ်ခီးသွားဖြစ်နေလဲအဲ့ဒါလေးနဲ့အရင်ပြည့်စက်တွေ update လုပ်ပေးပါဦးဟုတ်โอเคအခုကတော့ဘယ်မှမတော်ဖြစ်ဘူးပေါ့နော်ဒီတကြံခီးကနေဒါခီးစင်ပြီးတဲ့အခါမှာတော့အလုပ်တွေကိုပြန်ပြီးတော့တိကျဖိတုံနေရပေါ့နော်ဒီမဂ္ဂဇင်းနဲ့ပတ်သက်တဲ့အလုပ်တွေအကုန်ပေါ့နော်ဟုတ်ဟုတ်ရအမဘယ်ကိုခီးထားမလဲဖြုံးမေတော့အာဒီနေ့ကကနေဒါနိုင်ငံငယ်နှင်းတောင်နေစီကိုခေါ်ရမှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်တယ်တော်တော်လေးတွေ့ရပြီးတော့ငငယ်ကကြာဝရပါ Rocky တောင်တန်းလို့ခေါ်တာပေါ့နော်ငငယ်ကစာရင်းမှာတင်ပူရဲဆိုရအရင်ရင်းနေလေဟုတ်တယ်ဘာမှတင်ပူရဲလေ Rocky တောင်တန်းလို့ပါလို့ဟုတ်ကဲ့စုလိုက်တာစာရင်းလို့ပြောပထဝီလို့ပါမှာတော့အဲ့တော့ကျွန်တော်အဲခီးစင်တွေလည်းကျွန်တော်ဘယ်လိုမျိုးသွားပြစ်သွားရလဲကျွန်တော်ပုံလေးတွေတော့တွေ့ရပါတော့အဲ့တော့ဘယ်လိုမျိုးစပြီးသွားပြစ်သွားရလဲဘယ်လိုမျိုးရွေးချယ်ပြပါရလဲအဲအကြောင်းလေးရတယ်ညစပြပါအောင်ဟုတ်ဟုတ်အဲ့ဟိုပေါ့ကနေဒါနိုင်ငံကဒီကမ္ဘာပေါ်မှာဒုတိယအကြီးဆုံးနိုင်ငံဆိုတော့အဲ့ဟာဟာတွားကျင်တာတကြောင်ပေါ့နော်နောက်ပြီးတော့အဲ့ကနေဒါမှာရှုခင်းနေတဘောရှုခင်းနေအရန်လာတွားမျက်ဝင်ဆိုနေနည်းနည်းရောရာသီဥတုကလည်းအရန်အေးချမ်းပြီးတော့တာရတယ်ပေါ့နော်ပြီးတော့အဲ့မှာတွားကျင်တဲ့ဟာတခေါ်ကြအဲ့ရေခဲအဲ့ရေဟိုပေါ့ရေကန်ပေါ့အဲ့ရေကန်ရန်ကို Emerald Lake လို့လည်းခေါ်တယ်အဲ့လိုမျိုးအာ Lake တရားကွာအရန်ကိုစိမ့်ပြရအောင်တကယ်စိမ့်ပြရအောင်တန်းပြီးတော့အောက်ကိုအောက်ထိထွန်းပေါက်ပြီးတော့အရန်ကိုကြည်လင်ပြီးတော့အရန်လာပေါ့နော်ရေတွေအရန်လာဆိုအဲ့ရေကန်ကြောက်သွားကျင်ခဲ့အောင်ပေါ့နော်ဒါမဲ့သွားလိုက်သွားတဲ့အချိန်မှာတော့အကုန်ရေတွေခဲနေရေကန်အလေတော့ရောက်တော့ရောက်တယ်ဒါမဲ့လမ်းလျှောက်ပြီးတော့ရောက်သွားရေတွေရေသာတကယ်တမ်းအဲ့လိုမျိုးဖြစ်နေရေမခဲဘူးဆိုလို့ရှိရင်လမ်းလျှောက်လို့မရဘူးလေဒါမဲ့အမအဲ့ဒါဟိုအမဟိုစိုးရိမ်မိသေးလားစိုးရိမ်မိသေးလားဆိုတော့ဟိုရေအပေါ်ရုပ်ရှင်တွေထဲမှာချိန်ပြီးသလိုပေါ့နော်အပေါ်ကျောင်းကအဲ့လိုဖက်နဲ့တွေနဲ့နင်းမိပြီးတော့အဲ့လိုပြုတ်ကြမှာတော့ကုန်မြင်မှုရဲ့ရေကန်ကြောင်လုံးဝအကြီးသေးရေကန်တကယ်ရေကန်ကြီးရတယ်အကြီးသေးအကုန်လုံးရေမျက်နှာပြင်အကုန်ခင်းနေတော့သွားတဲ့အချိန်ကတကယ်ကနှွေဦးကာလာသေးလားဧပြီတကယ်သူတို့ကဆောင်းတွေမဟုတ်တော့အဲ့ဒါအောင်မှရေတဲ့အကုန်ခဲနေတာခဲနေရောအော်တကြလို့ဟိုရုပ်ရှင်တွေကလည်းညီမပြောသူလိုမျိုးလေးဟိုကိုသွားနေရင်အောက်ကိုချင်းကြတယ်ဒီတော့ပြုတ်ကျနေမယ်ဆိုပြီးတော့အဲ့လိုမျိုးပေါ့နော်ထင်နေရပေါ့နော်ဒါမဲ့အဲနည်းနည်းလေးတန်းရှောင်ရှောင်ရင်းနဲ့မှရေးလာပြောအိုးရေးလာရောရေကန်ထဲမှာမျိုးစုံလုံးနေလဲပဲပြေးလို့ပြေးရင်းနင်းနေနဲ့အိတ်ချလို့အိတ်ချအဲ့လိုမျိုးအရန်အောင်ပြောဖို့ကောင်းတာပေါ့နော်သူကရေကဲပြင်းကြီးပေါ့မမနင်းနင်းတူပါတခါထက်ရှိသေးရဲဆိုအဲ့နင်းလေးရလဲမွားနာအောက်ကအဲ့နင်းလေးကိုဖဲချစ်လိုက်တဲ့ခါမှကြာအောက်ကရေကဲပြင်းအဲ့ရေကဲပြင်းတော့မှသူကစိမ့်ပြရအောင်နင်းနေတန်းနေရေကဲတော့မှအဲ့လိုမျိုးဖြစ်လာဟုတ်ပြီဗျာအဲ့တော့အဲ့နေရာမှာဆိုလို့ရှိရင်တော့ကျွန်တော်တည်ကြရဲဟိုနေပါလေပေါ့နော်မြင်ရဖို့တော့မှတော်လေးခက်ခဲမဲ့ပုံစံမျိုးရှိပါတယ်နောက်တစ်ခုကဟိုသူငကိုလေးကလည်းအေးတဲ့အခန်းရှိရောလေဟိုတနေ့တာမှဆိုလို့ရှိရင်ဘယ်လောက်တိုင်းတာလို့ထိသူအေးအေးရဟိုအတက်အကျပေါ့နော်ဘယ်လောက်တိုင်းတာဒီဘယ်လိုမျိုးရှိနေမလဲအဲ့ဒါလည်းဟိုကျွန်တော်ပရိသတ်တွေစိတ်ဝင်စားမှထင်ပါတယ်ဘာလို့ဒါမျိုးကြောင့်ကျွန်တော်ကဟိုစာအုပ်တွေထဲမှာတစ်ဆင့်ပြန်ပြီးဖတ်ရတာမျိုးရှိမယ်ပြီးရင်ဒီခီးသွား blogger တွေရဲ့ review ရှိမယ်နောက်တစ်ခုကရုပ်ရှင်တွေလောက်ပဲကျွန်တော်တွေ့ဦးတာဆိုတော့တစ်ခါလဲဒါသွားရတဲ့လူကိုယ်တိုင်တစ်ခါလဲပဲကျွန်တော်ခေါ်မေးရမှာပေါ့နော်အခုပဲအဲ့ဒါကတော့လေအားပေးနေရနော်ပြီးတော့တကယ်ပုံမြင်တဲ့ရလေမိမိတို့ငငယ်တော့ကတုံးစာအုပ်လေးလို့ရုပ်ပြစာအုပ်တွေကအတိုင်းပဲနှိမ့်လေးတွေရောပဲလေနော်လေမမှန်တော့တိတာကိုယ်ကလည်း preparation အားနေရလားမသိဘူးဒါပေမဲ့တိရကွာအေးမယ်ဆိုတာတိရဒါပေမဲ့အဲ့လိုမျိုးနှင်းနေကြပြီးတော့ရေတွေခဲနေမယ်ဆိုတာလုံးဝအဲ့ဒီစိတ်အဲ့ဒီဟိုခီးစင်အောင်အဲ့လိုမျိုးမမှန်တော့ပေါ့နော် temperature -5 တောက်အထိရှိမယ်ဆိုတာတိရကွာဒါပေမဲ့တန်းနှွေဦးဆိုအော်လို့နှွေဦးဆိုတော့အင်းတော့ Europe တွေပါသွားနေတယ်နှွေဦးတွေပါဆိုအဲ့လောက်ကြီးဟုတ်တယ်အဲ့လောက်ကြီးမအေးဘူးလေအခုကတော့အခုကတော့ဟိုကအေးတယ်ပြင်တော့ရေခဲတောင်မတောင်ပေါ်မှာတက်တော့တောင်ပေါ်ဒေသဆိုဒီ rocket တောင်တန်းနေပေါ်တက်တဲ့အခါကျတော့တောင်ပေါ်မှာဆိုတော့သူကနင်းနေရအဆမပြတ်ကြနေရပေါ့နော်နင်းနေဖုတ်ပွဲလေးကြီးကြအဲ့လိုမျိုးအကုန်လုံးဟိုဘယ်လိုပြောမလဲဆိုအဲ့ဒီ Vancouver ကနေသွားတာကွာ Banff ကို Banff မြို့ကိုပေါ့နော်အဲ့ဒီတောင်ပေါ်မြို့က Banff မြို့ပေါ့အဲ့လိုသွားတဲ့ land တစ်ချောင်းဆက်စားချင်းကြတော့ဒီ Vancouver ကကြာကန်းချင်မြို့လေဆိုတော့သူကသူ့မြို့ကနေပြီးတော့ရေခဲတောင်တွေရောလမ်းမြင်နေရတယ်အဲဒါမဲ့သူကရာသီဥတုနဲ့တသက်တရရှိရပေါ့နော်အဲ့ကနေပြီးတော့သွားတာလမ်းမှာကားပေါ်မှာအိပ်ပျော်ပါအိပ်ပျော်ရတဲ့အချိန်မှာအဲ့မှာတနင်္လာနေ့ရောညီမလေးကလေမငယ်ထထထထဆိုဘာဖြစ်နေလဲလို့သူများအိတ်နေရောပေါ့နော်အဲ့လိုတော့ဘေးကိုကြည့်လိုက်ဆိုဘေးကိုကြည့်တဲ့ခါမှာအရင်အံ့ဩ啊နင်းနေပဲဖြစ်နေကွာအေးထင်းယူပြီးနေငေါ်လန်းတစ်လျှောက်ဘေးတစ်လျှောက်နင်းနေပို့ပို့ကြအေးပူဆာရောက်တော့ကဲဟိုလေအိမ်မက်ထဲရောက်သွားသလိုဆွဲတော်ပြန်စိတ်ချက်ဟဲ့ငါအိမ်မက်မင်းအဲ့တော့လုံးဝဟိုလေဟိုတစ်ခါမှဘဝမှာမမြင်ဘူးလေမြင်ကွင်းပေါ့နော်အရင်တော့နှင်းတောင်နေရဖွယ်ဒါပေမဲ့တောင်ပေါ်တက်တောင်ထိပ်ရောက်တော့မှနှင်းနေကြတာပဲမြင်ရအခုကလမ်းလေကားလမ်းဘေးတစ်လျှောက်တည်းရောအိမ်လေးပေါ်မှာရောအဲ့လိုတပင်းလေးပေါ်မှာရောတဖွဲဖွဲကြာနေနှင်းနေရသေးအရန်ဟိုပြောဖို့ကောင်းတာပေါ့နော်ဟုတ်ဆိုအမအခုကမှ spring မှာသွားတာဆိုတော့ဒီလိုမျိုးဒီ spring တောင်မှနွေဦးမှာတော့မှဒီလိုဖြစ်နေဆိုတော့တကယ်အမပြောသလိုဒီရေစိမ့်မြာရေကန်ကြီးတွေမြင်ရတာလောက summer မှာသွားမှမြင်ရမှာလား summer ပေါ့ဂျွန်လောက်မှာသွားမှမြင်ရပါတော့ဂျွန်
ก็จะตัวได้คําว่าโดยเช่นบลาวที่ปอนเนาะดีอ่ะตัวได้คีย์เซ็นจะโหลเนี่ยเลยล่ะปริศนาเดียวตีออกไปป่ะเหรอเฮ้ยอันนี้ภาษาตัวได้ซ้ําอ่ะไอ้ไอ้ไอ้ตาตีป่ะอะกูอะกูตัวတော့ดิจวนยောက်တော့มั้ยซออะกูกาโลရှင်ตัวตึกเนี่ยไอ้เฉิงเนาะฮะๆพี่ว่าโอ้ตะชาโหยุโรปเนี่ยနိုင်ငံนี่ตัวไปดิบ้านอังกาวบันสเตทเมนต์บลาวตึงบลาวชื่อมาเร็วเนาะลงงานป่ะมาเร็วอะไรမျိုးเยอะเสียซอตั้วปุ๊อะยังไม่ล่วยไปแ
ไอ้มาสมาลาชังก็หลุมอยู่สายแต่สายตุ้ยไอ้มาเราเข้ามาอย่างเปียวไอ้เนี่ยหัวเปียวไอ้มาจะแทบไม่ได้ยินอะไรบาลาตะกาอะไรไปจ้ะเราบลูมิวจะรู้เปียวสุเปียวสุเลยสะสันจ้ะเลยเนาะตะคูอ่ะที่จ้ะเรา เงินเจ๊ตรงสั่งไปนี่ไปอ่ะบลูมิวนี่สิได้อะไรที่จริงนะครับโอเคตัวแค่นี้เดียวตัวละบ่นี่เดียวตัวละสิเนาะบ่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 บ
ောက်ပေါ့နော်ပြင်သစ်စကားပြောတဲ့လူဦးရေအများဆုံးရှိတဲ့မျိုးပေါ့နော်အဲ့လိုမျိုးလို့ပဲပြင်သစ်ပြောရတယ်များတဲ့ကြားဘူးလို့လေဟုတ်အမအဲ့ဒါလေအခုနပြောပါဘာ။ဩအရင်အေးရဆိုအမဆက်ဆံစဉ်းစားထား minus 5 လောက်အထိပဲမျောလင်းထား။အဲ့တော့ဘယ်လောက်လောက်ရှိလဲမတော်တော်အေး။ဟုတ် minus 5ပဲဒါ minus 5ပဲဒါပေမဲ့အဲ့ဟာဟိုညင်ကြနာပေါ့နော်အဲ့လိုမျိုးနော်။ဒါပေမဲ့အရင်တော့ကြောက်အဲ့လိုဟိုပါပေါ့ဒီတော့တော့ပြောကြတော့အဲ့လို minus 3ရောက်ဖြစ်တယ်ဒါပေမဲ့အဲ့တော့ဒီရေခဲရင်မကြနေဘူးဒါပေမဲ့ तू ကကြတော့တောင်မဒေတာလည်းဖြစ်နေလို့လားတော့ပြောတက်ပေါ့နော်ပြောအေးနင်းနေရလဲပိုးပွဲလေးကြနာပြောသူနေရသူများနဲ့မတူတာ तू
ဟိုအရင်ဟိုမွားလုံးလို့သူ champagne powder လို့ခေါ်တယ်ပေါ့နော်အဲ့လိုအောင်တင်စားဒီ champagne ရဲ့ဟိုအမုတ်ကလေးအမြုပ်ကလေးလိုမျိုးပေါ့နော်အဲ့လိုမျိုးအဲ့လိုမျိုးလေးအဲ့လိုမျိုးအောင်တင်စားခေါ်ရတယ်ပေါ့နော်အဲ့ဒီတပ်ပုံလေးမှာပြထားတဲ့ bank မျိုးဆိုရေခဲတောင်လေးမြင်နေရရေခဲတောင်လေးချားထဲမှာအဲ့မှာနှစ်ည၃ညလောက်တဲဖြစ်တယ်ပေါ့နော်အဲ့တော့တဲဖြစ်တယ်ဆိုရင်ဘိုင်းလေးလည်းသိချင်ပါကျွန်တော်တို့ဟိုမှာ HR ရဲ့ perfect တွေက MTV တွေကအဲ့လိုမျိုးပုံစံမျိုးလေးရှိရလားဘယ်လိုရှိရလဲအားလေးလည်းသိချင်တယ်ဘယ်လိုမျိုးတဲတဲ့နေရာလေးရဘယ်လိုရှိလဲဈေးဘယ်လောက်ရှိလဲပေါ့ဟာဟာသူတဲတဲ့နေရာကအဲ့လိုမျိုးတချို့အိမ်ကြီးကဟိုဟိုတယ်ကြီးကအမျိုးမျိုးပေါ့နော်အာအဲ့လိုသူတို့ဟိုတယ်ပုံစံလေးကြီးလည်းကောင်းတယ်နောက်ပြီးတော့သူတို့မှာရေကအရန်တန်တယ်သူကရေချိုကအရန်ဟိုဘာဖြစ်တော့ဒီပုံပိုင်းရေပိုင်းဆိုလည်းတောက်လို့ရတယ်အဲရေချိုရေချိုကပောင်မရှိရေချိုပေါင်းရဲ့၃ပုံ၃ပုံကဒီကနေဒါနိုင်ငံမှာရှိနေရဘာလို့ဆိုရေကန်ကလည်းအများကြီးပဲရေကန်ပေါင်း၂တန်းကျော်အောင်ရှိရအဲတနိုင်ငံလုံးမှာရေကန်ပေါင်း၂တန်းကျော်အဲ့ဒီတွားခဲ့တဲ့ဒီ rocket mountain niche တောင်တန်း niche ရဲ့ဒီအဲ့ပြည်နယ်ပေါ့နော်အဲ့ပြည်နယ် Ontario ပြည်နယ် Martin ရေဟာပေါ့တင်းချီပြောရှိရရေကန်အဲ့ရေကန်ကြီးဆိုလဲအကြီးအများကြီးပဲကဘာပေါ်မှာဒုတိယအဲတို့ရမဟုတ်အကြီးဆုံးရေကန်ထဲမှာနှစ်ကန်ဟာသူတို့စီမှာရှိနေရအဲ့လိုမျိုးပေါ့နော်ရေကန်နေရှိရရေတွေကလည်းအဲ့လိုတောက်လို့တောက်အဆင်ပြေရဟိုတယ်လေးကလည်းချစ်ဖို့ကောင်းတယ်သူတို့ရဲ့ဟိုဟာပေါ့ဟိုဒါပေမဲ့တဲတဲ့ဟိုတယ်အကြမ်းနည်းနည်းမြို့ထဲမှာကြာတော့ modern နည်းနည်းဖြစ်တဲ့ဟိုတယ်ဆိုတော့အဲ့လိုမျိုးဟိုလိုမျိုးဟိုဟိုတက်တုံးအိမ်တွေပါတော့မဟုတ်ခဲ့ဘူးပေါ့နော်အဲ့လိုတော်ထဲမှာတော့တော်ပြမနေခဲ့ဘူးပေါ့နော်အနှင်းတောင်တက်တော့တက်တယ်ပေါ့နော်တက်ခဲ့ဒါပေမဲ့ဟိုလိုမျိုး adventure တက်ခဲ့အောင်မဟုတ်ဘယ်နဲ့ဒီလို key back ကားနဲ့ကိုယ်ကလည်းလည်းတက်ခဲ့ရအောင်ကားနဲ့တက်ခဲ့တယ်ကားနဲ့တက်ခဲ့ရမှာတော့သူများအဲ့လိုမျိုးတော့တက်ချင်မဲ့ဒါ preparation အများကြီးလုပ်ရမယ်လေနောက် ski ပါဆိုလဲအရန်ဟို ski resort တွေလည်းအရန်များတယ်နောက် ski လာ ski ရဲ့တွေအရန်များတယ်ဒါ ski ski ရဲ့တိုင်းပြည်အနေနဲ့လည်းသူတည်များရပါတော့အဲ့လို nin shore ski ရဲ့ဟာတွေဆိုလဲဒါဒီတိုင်းပြုံစားကြီးတက်စီလို့လည်းမလွယ်ဘူးလေအဲ့လိုနည်းနည်းပါလေးတင်ပြီးတော့မှမဟုတ်အကုန်လုံးချိုးပယ်ပြီးတော့ပြန်တော်တော်တန်းနေကြတော့မချက်လို့ကြောင်ကားလို့တော့လာတာဟုတ်တယ်သူတို့ကခလေးတွေကအစားလို့ဟိုလိုမျိုးဇုတ်တက်တယ်အဲ့လိုလေးနင်းရှော့စစ်တက်တယ်အမားတို့ကြတော့ဟုတ်ဖိုင်းတင်တာတော့အေးဒါပေမဲ့မလုပ်ပါနဲ့ဆိုဝိုင်းတားကြတော့ဖိုင်းမြေပေါ်မှာရှာနေတော့ထားတယ်ဟုတ်ကဲ့ခီးစောမှာရရန်များသေးတော့လေတခုခုဖြစ်ခဲ့လို့ရှိရင်ဘယ်လိုလုပ်လဲဆိုပြောအောင်ဟုတ်ကဲ့ဒါကြအဒီ activity တွေပါလို့ရတယ်သူတို့ကဒါ beach ကိုသွားမယ်ဆိုရင် water sports တွေအများကြီးရှိတယ်လို့ရေခဲတောင်တွေသွားရတာတခြားပါလို့လို့ရသေးတယ်အဓိကတော့အဲ ski ပေါ့ ski စီးရဲကြောင့်ပြောလို့မျိုး ski မစီးချင်လည်းလို့ ice skating လို့မျိုးစီးလို့ရတာရှိရဲ ice skating ကြတော့ဒီရေခဲပြင်မှာပဲပေါ့ ski ကြောင့်အပေါ်ကနေပြီးတော့ short short စီးကြတာပေါ့နော်အာနောက်ပြီးတော့အဲ့လိုဒီ gondola ride ပေါ့ဒီတိုင်း side စီးရင်ကြည့်ချင်တဲ့သူဆိုရင် gondola ကြတော့သူက cable car ကိုခေါ်တာပေါ့ဒီလိုဆိုတော့အဲ့ဒါနဲ့ဟိုတောင်ပေါ်ထိတက်ပြီးတော့တောင်ထိပ်မှာအာ view ကြည့်ပေါ့နော်အဲ့လိုမျိုးရှိရဲနော်အမနှစ်နေရသေးဘူးလို့နဲဆိုလို့တခုမလုပ်လိုက်ရအောင်အဲ့ဒါကြောင့်ဘလဲဆိုတော့သူကစနစ်ကိုဆိုတော့သူကဒီရေခဲတောင်နေချားထဲမှာအဲ့လိုမျိုးဟိုမှန်မှန်နဲ့တသားလေးအော်အရင်နာသွားအဲ့ဒါဒီရသေးတို့ဆိုတော့အဲ့ဒါမလုပ်လိုက်ရအောင်အဲ့လိုမျိုးတွေလည်းလုပ်လို့ရတယ်ပေါ့နော်အတိကဘလိုမျိုးမှန်တသားဆိုတော့အောက်ကကျင်းနေရမှန်မှန်ဆိုတော့အောက်ကနေတို့ရပေါ့မြင်နေရရေခဲတောင်နေအပေါ်နေဖြစ်ရှာလာပါတော့အဲ့ဒါကြီးတော့မသွားဘူးဟုတ်တယ်အဲ့နော်မအတော်စဉ်းစားရမယ်เนาะသူတို့လေသူတို့ရဟုတ်တယ်ပြောအမှဟိုကတခုလုတ်ခဲ့တာဟိုကဗလဲဒီ hot spring ပေါ့ hot spring ရေပူစမ်းစိန်တာပေါ့ရေခဲတောင်တွေကိုကြည့်ပြီးရေပူစမ်းစိန်ရအရင်ဖီလီအရင်မိုက်တယ်သူ temperature ရေကကြတော့40 degree celsius လောက်ရှိနေတာကွာဒီရန်ကုန်မြို့အပူချိန်လောက်ပေါ့အပြင်မှာကြတော့ -5 ပြီး minus 10တန်းလောက်ထိတောင်ဖြစ်တယ်တချို့ရတယ်ဟုတ်တယ်တချို့ညရတယ်ဆိုလေအဲ့လိုမျိုးအချိန်တွေမှာဒီရေခဲတောင်ကိုကြည့်ပြီးတော့ရေပူစမ်းကိုရေကူးကန်လိုမျိုးရေပူစမ်းမှာကွာအဲ့မှာစိန်နေရအဲ့ဒီဖီနေရအရန်မိုက်တယ်အရန်ကိုကြောချင်နေလဲပြည်ပြီးတော့အရန်ကိုဘောနော်နွနွထွထွလဲဖြစ်တယ်တော်တော်ကြီးကောင်းတယ်ဘောနော်နောက်တစ်ခုကကျွန်တော်ဒီသူကနေရာကြီးကကျယ်ကြီးပဲနောက်တစ်ခုကအမပြောသလိုကျယ်လို့တိုင်းစုံတော့မှဒါ6ခုလောက်ကိုကွဲနေအနေထားမျိုးမှာဘာလို့တော့တဲ့နေရာဖြစ်ဖြစ်နောက်အဲ့နားတော့ကဖြစ်ဖြစ်လူနေမှုကတော့ tourist မပါဘဲနဲ့ဘောနော်သူဘယ်လောက်ထိများလူနေမှုစိတ်တာလူနေမှုကျဲရတာကျွန်တော်ကြည့်ရတော့တော်တော်များဓာတ်ပုံထဲမှာလမ်းလေးအကုန်လုံးရှင်းနေရတယ်လို့လေဟုတ်အော်အဲ့ဟာဒါကြောင့်တို့ရာဒီတို့ဒီဘက်ကအမအခုပြောတာကကြောင့်နောက်ပိုင်းဟိုအရှိပိုင်းမြို့ကြီးတွေကြောင့်နောက်ပိုင်းခွဲပြောမယ်ဆိုပြီးတော့တက်ချန်တာအခုကဒီ Rocky Mountain တွေအဲတော့ရေခဲတောင်တွေအကြောင်းပဲပြောရဆိုတော့ရေခဲတောင်တွေကြတော့ရာဒီတို့နည်းနည်းအေးတော့လမ်းထဲမှာတိတ်မထွက်ကြဘူးပေါ့နော်အဲ့လိုမျိုးပေါ့နော်လမ်းနေပြီးတော့လည်းခုနကဟိုမြို့ထဲမှာကြည့်လိုက်လို့ရှိရင်ရှင်းတယ်လမ်းပေါ်မှာရှင်းတယ်ဒါပေမဲ့တို့ရာအဲအဆောက်အုံလေးဆို basement နေရှိရဲ့အဲအဆောက်အုံထဲမှာအဲ့လိုမျိုးဟိုကြည့်လို့ရှိရင်တစ်ထက်နှစ်ထက်တော့ပဲရှိရဲ့ထင်တာလေဒါပေမဲ့အဲ့လို shopping center ရဲ့အောက်မှာကြီးအောက်ကိုအောက်မှာကြီးရှိနေသေးရယ်ပေါ့နော်အဲ့လိုအဲ့လိုမျိုးဆိုအရန်ကောင်းတာပဲအောက်မှာပဲလှုပ်ရှားကြအပေါ်ကရှင်းရှင်းလေးနဲ့အရန်စင်ပြေလေလူလူလူလို့ရှုပ်ဆွေးပြီးတော့မြင်ချင်းလောက်နေရောဟုတ်တယ်ဟုတ်တယ်ပြီးတော့လူဦးရဲ့ကြတော့ဒီကနေဒါက
အမေရိကန်နဲ့ဆက်ဆက်နေရောဟိုနာမည်ချင်းထိဆက်နေရောသူအဲ့နာမည်ထိဆက်တဲ့နေရာနားမှာလူနေရာများတယ်ဒီသူတို့တနိုင်ငံလုံးရဲ့ 90% လောက်ကအဲ့ borderline နားမှာပေါ့ borderline နားကမြို့တွေမှာနေရာများတယ်ပေါ့နော်ဘာလို့ဆိုမြောက်ဘက်ရောက်နေလေပို့ပြီးတော့အေးလေဖြစ်တော့တိတ်ပြီးတော့မနေကြဘူးပေါ့နော်အဲ့အရင်အဓိကအရင်မှာနေထိုင်ကြဒီပေါ်တော့ native တကြတော့သူတို့ကအဓိကဘာသူကလောက်ကြလဲစီးပွားရေးဘာလောက်ကြင်တာများလဲဟုတ် native တကြတော့အရင်တော့အဲ့ဒီမှာသူတို့စီမှာရှိရဲအဲ့လိုမျိုးဟိုပါဘောတကယ်လူရိုင်းပုံစံမဟုတ်ပေါ့နော်ဘယ်လိုပြောမလဲနည်းနည်းအသားညွန်ညွန်နဲ့သူတို့ရုပ်က Chinese မဟုတ် Asian လို့ဟိုလိုမျိုးIndian the red indian လို့အဲ့လိုရုပ်တွေပေါ့နော် red indian ထက်လည်းပို့ပြီးတော့တို့က asian နဲ့ပို့တူအဲ့လိုမျိုးတို့ရေရကြတော့ဘာအလုတ်ကန်လို့လဲဆိုတော့များသောအဖြစ်အဲ့လိုမျိုးတိတ်ပြီးတော့အလုတ်ကန်တိတ်ပြီးတော့ဟိုပါဘောဟိုလိုမျိုးပဲများတယ်လို့ပြောတယ်ဒီအလုတ်လက်မဲ့အများတယ်ပေါ့နော်နောက်ဒီဟိုလိုမျိုးတို့အတွက်တက်တက်မဲ့လို့တာမရှိဘူးအဲ့ဒါကြောင့်တို့ကတစ်ခါကြရင်တော့ဟိုမချေမနဲ့တွေဖြစ်တယ်ပေါ့နော်ဒီနောက်ပိုင်းကျွကျော်လာတဲ့လူတွေဆိုပြီးတော့အဲ့လိုမျိုးကြားသိရတယ်ပေါ့နော်ကွာပုံမြင်တယ်မှာနေရတဲ့သူတွေလို့ဖြစ်နေတာပေါ့နော်ပုံမြင်ကပားကြီးတဲ့ဟာလေနိုးလာလဲတာနှင်းနေတဲ့ဖုံးပြီးတိတ်လာတဲ့နေရာမှာတော့နေရတဲ့သူတွေဖြစ်သွားတာပေါ့နော်ပြတော့လေမဒီအမ3ညလောက်နေခဲ့ရဆိုနေရပေါ့နော်ဒီအသိလိုက်နေရတခုမှာဆိုဟိုတယ်ကြီးဆိုလို့ရှိရင်ရောသူ့ရဲ့ဈေးနှုန်းကဟိုနိုင်ငံကြီးဖြစ်တဲ့အတွက်တော်တော်ကြီးကိုဈေးနှုန်းများနေရလားဒါမှမဟုတ်လို့ရှိရင်ဘယ်လောက်ဒိုင်နာရိတ်အတွက်မှာရှိလဲအရန်တော့အဲ့ဒါတော့ဟိုတယ်ရိတ်ကတော့သူဒီနိုင်ငံကြီးတွေမှာရှိတဲ့ rate တော့ပေါ့တရာဝန်းကျင်လောက်တည်းရှိရပေါ့နော်အဲ့လောက်တော့ရှိမှာပေါ့နော်အဲ့လိုမျိုးသူဟိုတယ်ကောင်းရင်ကောင်းသလိုအာများရပေါ့အဲ့ Lake Louis Bay Hotel ဆိုရင်ဒီဟိုတယ်ပေါ့နော်အဲ့ဟိုတယ်ဆိုရင်ဈေးများတယ်ပေါ့နော်သူကဒီရှူကင်းလေးစားရဗျူးလေးလာရဆိုပြီးတော့ဈေးကထောင်နဲ့ချီရပေါ့နော်အဲ့ဒီတချို့အခန်းတွေပေါ့နော်အဲ့လိုမျိုးပြီးရတယ်လူငယ်တွေသွားမယ်ဆိုရင်တော့ခုနကပြောတဲ့တရားဝန်ကျင်ဆိုလို့ရှိရင်တော့နေရတာအဆင်ပြေလောက်ပါတယ်เนาะအမ totally အဖြစ်ပေါ့နော်အဲ့ဒီလိုမျိုးဒီ Rocky Town ဒီကနေဒါအကောင်လုံးကိုမဟုတ်ပဲねဒီ Rocky Town ဘက်ကိုတကယ်လို့များသွားခြင်းねအဲ့နောက်ပြီးတော့ဒီလိုမျိုးပဲအရင်ဈေးများတာမဟုတ်ပဲねလူငယ်တွေ budget plan နဲ့သွားခြင်းလဲဆိုလို့ရှိရင်တော့ဘယ်လောက်အတိုင်းတာနဲ့ဆိုသွားလို့ရနိုင်လားမယ်တော့ you know လေဒီဘက်အဲ့ Rocky Town နဲ့ဒီဘက်ဒီသွားမယ်ဆိုရင်ဘာဖြစ်ဖြစ်တစ်ဘက်လောက်ကတော့အချိန်ကုန်မယ်ပေါ့နော်တစ်ဘက်လောက်အချိန်ကုန်တာရင်တော့ဟိုဒီလေဈေးနဲ့ဘာနဲ့ဆိုတော့3000ပေါ့အချွေတာဆုံးဆိုနာမဒေါ်လာ3000လောက်တော့ကြာမယ်ပေါ့နော်အဲ့လောက်တော့အနည်းဆုံးကြာပါတော့ကြာမယ်ဘာဖြစ်လို့ဆိုသွားရင်ဟိုသွားရင်ဒီတိုင်းပဲနေပြီးပြန်လာမှာလည်းမဟုတ်ဘူးဟိုသွားချင်းဒီသွားချင်းလုံးချင်းဒီလုံးချင်းဆိုတော့လေပြောလေအဲ့လိုဟိုတယ်ကလည်းဘက်ကျဟိုတယ်တော့ရှိတော့ရှိပါတယ်ဒါပေမဲ့အဲ့လိုအရင်ကြီးဟိုလိုမျိုးတက်တက်တတာနဲ့10 20လောက်နဲ့ရတာမျိုးတော့မရှိတော့ဘူးပေါ့နော်ဟုတ်ဟုတ်အမလည်းတခြားပြန်မရှာကြည့်မိတော့မသိဘူးပေါ့နော်ဒါပေမဲ့မရှိတော့ဘူးပေါ့နော်ဒီ Asian တွေတော့တော့ဈေးမပေါ်ဟုတ်ဟုတ်တကယ်နိုင်ငံကြီးလည်းဖြစ်နေတဲ့ခါကြောက်တယ်နော်ဟုတ်ကဲ့အမအဲ့တော့ဒီနေ့ခီးစရာတစ်ဆင့်အမလည်းဒါအမှတ်တရဖြစ်ပါပြီတီးကြပါမပြောချင်တာရှိဦးမလဲဟုတ်โอเคဒီကနေဒါနဲ့ပတ်သက်ပြီးတော့မှာဒီ post မတင်ရသေးဘူးဗောနော်မှာ page မှာ new around the world မှာအခုရေးနေပါတယ်လို့အဲဒီရေးခဲ့တာကိုခုနပြောတဲ့အကြောင်းအရာတွေကိုဗောနော်post တစ်ခုအနေနဲ့တက်ပုံတွေဝေးဆဆာနဲ့ဗောနော်အဲတင်မေးပါအောင်မယ်လို့နောက်ပိုင်းမှာလည်းဒီ clinic တနေငယ်လုံးခြုံပြီးတော့လည်းတင်မေးအောင်မယ်ဗောနော်အဲ့တော့အမရဲ့ page ဗောနော် new around the world ကိုကြည့်နိုင်ပါတယ်လို့အမသွားတဲ့ key scene တစ်ချက်ကိုတော့ new thank you personal account မှာတော့အမြဲတင်မေးနေရဗောနော်ဟုတ်တယ်ဟုတ်တယ်အဲ့တော့ review ရေးဖို့အကြီးကျယ်နေရလို့ဖြစ်နေအဲ့ကြောင့်အစုတ်တရားလည်းများနေရောလေအဲ့ကြောင့်လို့ပါလို့ဟုတ်တောင်းပါတယ်လို့အဲ့တော့လဲလို့အဲ့တော့နုမြ around the world မှာဆက်ပြီးတော့အားပေးလို့ရပါတယ်ဒီချုပ်ပေါ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ဆက်တာ